အာဖရာမူရှိတဲ့သင်္ဃာတော်ဒီအဲ့ဒီထဲမှာနေမြတ်စွာဘုရားတို့ရှင်ဟာရိပုတ္တရာတို့ကတော့သိတယ်ပေါ့သိဟောယေဝရဟာသူပဂတိအနေအားဖြင့်တကယ်တည်းချီမချရာမရှိအောင်ဆူးတွေပေါ်တဲ့ရှားတော်ကြီးတဲ့နေတာပဲသို့တော်တို့လာလို့သူအဋ္ဌိဝိဒအဘိညာဉ်နဲ့ရှားတော်ကြီးကိုဇေတဝန်ကျောင်းတိုက်ကြီးလို့တာတော့တာယာဖြစ်အောင်ဖန်ဆင်းထားတာလို့ဘုရားတို့ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့ကသိအဲ့ဒီတည်းမသိတဲ့ကိုတော်ကြီးနှစ်ပါးကဘာပြီးကိုတော်ကြီးနှစ်ပါးကဘာပြောလဲကွာလကရှင်ယေဝဒခတိရဝဏိယယေဝဒရှားတော်ကြောင့်မှနေတဲ့ရှင်ယေဝဒဆိုသူဟာတော်ကြောင့်သာဆိုတော့ကွာလေတဝန်ကြောင့်တိုက်တဲ့မဒါကြတဲ့ကြောင့်တိုက်ကသူ့မသာပါဘူးဒီလိုတော်ကြောင့်တော့တို့နေနေကပဲဒီလိုဒီအသက်ကြီးမှရဟန်းပြုတဲ့ကိုတော်ကြီးနှစ်ပါးကပြောကြရသော်ဘုရားကဒီကိုတော်ကြီးနှစ်ပါးပြောတာကိုသိပြီးတော့ကံဆွေးကြပါသေးရဲ့ရှင်ရေဝရစီမှာအဲလေးငါးရက်တန်ပြီးနေပြီလို့ပြန်တဲ့အခါကျတော့ဒီကိုတော်ကြီးနှစ်ပါးပါလာတဲ့ဗိရိတ်ခရာကြီးမေ့ပြီးတော့နေအောင်ဘုရားကအဋ္ဌိပတ်နဲ့ဖန်ဆင်းလိုက်တကောအိဒီပါနဲ့ဆိုင်နေသူတို့ပါတဲ့တပိတ်တို့သရင်ွယ်တို့ပါတို့တခါနဲ့မှိတ်ပြီးတော့ဘုရားနဲ့တကွသင်္ဃာတော်ကြီးပြန်ကြွသွားတော့ဥပမာ၃လမိုင်လောက်ရောက်တော့မှမြတ်စွာဘုရားကဒီကိုယ်တော်ကြီးဟိုတတိယအောင်ဒီအိဒီဝိဒအဘိညာဉ်ကိုရုပ်သိမ်းလိုက်တဲ့အခါကျတော့မှဒီကိုယ်တော်ကြီးနှစ်ပါးကဟာတို့တပိတ်တွေသရင်ွယ်တွေရှင်ယုဒကြောင့်တည်းကျန်းနေရခဲ့ပြီဒီတော့မှအမှတ်ရအမှတ်ရတော့မှဘာမပြောနဲ့သူတို့နဲ့သဘောတူရပေါ့လေအသက်ကြီးမှရဟန်းပြုတဲ့ကိုတော်ကြီးလုံလေးပါခေါ်ပြီးတော့ပြန်သွားရဘုရားနဲ့တော့သင်္ဃာတော်များပြန်သွားဖို့ဆိုရင်ကိုကရှင်ရေဝနကသူရဲ့ရှားတော်ကြီးကိုငခုရှားတော်ကြီးအတိုင်းပြန်ဖြစ်စေအဋ္ဌိပိဒအဘိညာဉ်ရုပ်သိမ်းလိုက်တော့လည်းပဲခြေတော့မှချခြင်းစရာမရှိအောင်ရှားစုတွေပေါ်တဲ့ရှားခက်တွေပေါ်တဲ့တော်ကြီးတွေဖြစ်ပြန်သွားတဲ့အခါကျတော့ဒီကိုယ်တော်ကြီးနှစ်ပါးရဲ့သပိတ်တို့သရီးနွယ်တို့ဟာအလုံးစုကြုံနေရှုပ်ထွေးတဲ့ရှားပင်ကြီးမှချက်ရသားဖြင့်စုကြုံနေနင်းပြီးတော့ပြန်လာသူတို့တပိတ်လူကြီးပြန်လာသာဝတိရောက်နောက်တနေ့ကျတော့ဝိသာခဒကမကြီးကဖျားနေတကွသင်္ကာတော်များကိုအိမ်ကိုဆုံးပင့်ကျွေးတဲ့အခါကျတော့ကိုတော်ကြီးကမေးတယ်အရှင်ဘုရားတို့ရှင်ရေဝဒကြောင့်ရောက်ခဲ့တာဘယ်နဲ့တုန်းဘုရားဟာဓမ္မကြီးအင်မတန်မွေ့လျော်ပေါ်ကောင်းတာလေ။ကံကြီးလည်းရှိတဲ့ဗျ။ဘာလည်းရှိတဲ့ဗျ။ကိုယ်ဈဉ္ဉံကြောင့်လေးကလည်းအစုံအလင်မြ။အဲ့ဒီကိုယ်တော်တွေကဒီလိုပြောတယ်။ခွန်းလုံးကအသက်အရွယ်ကြီးမှအရေးခေအားကိုပင်မကြီးစွာပြန်ပြီးယူရတဲ့ကိုတော်ကြီးညာကပ်ပြီးတော့ဒီကိုတော်ကြီးတွေကတော့ဘယ်လိုဖြေထွက်မလဲလို့ဝိကခါကြောင့်မကြီးကမေးတဲ့အခါကျဓကမကြီးဟာမပြောပါနဲ့တတိုက်လုံးဆူးကြီးတယ်ပဲကျုပ်တို့ပြန်သွားတာတကယ်တည်းဆူးတွေတဲကိုနင်းပြီးတော့ပြန်မရပြောတော့မှမြတ်စွာဘုရားကိုဝိသာခါကရှောက်ပါလေဆိုတော့ဗန္ဒီရှင်တော်မြတ်ဘုရားတုံမေဟိအရှင်ဘုရားတို့နှင့်တတ်တဲ့ကွခတဘိက္ခုသူလိုက်ပါကြတဲ့ယဟန်တို့အ ਨੇ အရှင်ဘုရားတို့နဲ့အတူတကွလိုက်သွားကြတဲ့ယဟန်တွေထဲမှာဧကိစေအချူသောယဟန်တို့များကတော့အာယတမတော်ရိဝတန်တဝတနဌာနံအရှင်ရေဝဒရဲ့နေရာဌာနသည်ခတိရဂဟနံအရိညာရှာပင်တွေရှာလူတွေထူတတ်တဲ့တောအုပ်ကြီးပဲလို့ဝတ္တံတိပြောဆိုကြပါသဖျာဧကေစီအချို့သောယဟန်တော်တို့ကတော့ရမဏီယံတိငွေလျောပွဲရှိဤဟု၍ဝတ္တံတိပြောဆိုကြပါသဖျာဧတံဤသို့အဖြေစကားငထွေကြားရခြင်းသည်ကိဉ္စုခေါ်အကြောင်းပဲတို့ပါနိဖျာလို့မြတ်စွာဘုရားကိုဝိသာခကြောင့်အမကြီးကလျှောက်တချို့ကိုယ်တော်တွေကရှားစုတွေပေါ်တဲ့တော်ကြီးပါဗျာတချို့ကိုယ်တော်ဒီခါတော့လည်းသိမ့်မွေလျော်ပြောစရာကောင်းတဲ့ကြောင်းတိုက်ကြီးပဲလို့ပြောတယ်အဖြေစကားဒီလိုနှထွေးပြားရတာအကြောင်းဘယ်လိုပါလဲလို့
အဲ့ဒီလူမြတ်စွာဘုရားလျှောက်တော်မြတ်စွာဘုရားကဝိတာခာတဂမကြီးကိုဥပါသိကေယန္နာ၃ရက်ရှိကတုဝိတာခာဓာယိကာမကြီးဂါမောဝါဟောတုအရိညာဝါညုပဲယွာဘေဖြစ်ဖြစ်တော်ပဲဖြစ်ဖြစ်ယကမိန်ပတိတိအခြင်းအရာ၌အရဟံတော်ယဟန္တာပုဂ္ဂိုလ်တို့သည်ဝိဟရံတိနေထိုင်ကြကုန်၏တံထိုအယတ်တိရမဏီယံမို့လျော်ွယ်ရှိပေ၏ဓဂမကြီးမြို့ပဲဖြစ်ဖြစ်တောပဲဖြစ်ဖြစ်ယဟန္တာပုဂ္ဂိုလ်သူမြတ်တို့နေထိုင်ရာအယတ်ဟာမို့လျော်ွယ်အယတ်ပဲအဲ့ဒီလိုယသဘုရားဇဂပြေဟောပြီးတဲ့နောက်ဂါထာဗန္ဓဂီတိအနေနဲ့ကာမေဝါယတိဝါရိညေနိမေဝါယတိဝါထလေယတ္ထအရဟံတောဝိဟရံတိတံဘူမိရာမနေယကံဥပါတိကေဝိသာခာဒာယိကာမကြီးကာမေဝါညုရွာ၌ပဲဖြစ်ဖြစ်ယတိထိုမြို့အရိညေဝါတောကြီးခေါင်းကောင်း၌ပဲဖြစ်စေနိမေဝါနှင့်ကွမ်းသောအယတ်မှာပဲဖြစ်ဖြစ်ယတိထုံမြို့ထလေဝါမြင့်ကိုသောအရမှာပဲဖြစ်စေယထအမှတ်မထင်ခြင်းအရ၌အရဟံတော်ယဟန္တာတခင်အရှင်မြတ်တို့သည်ဝိဟရံတိဣရိယာပတ္ထမြတ်တာရှင်ပြုံးကတဲ့သုံးနေထိုင်ကြကုန်၏တံဌာနံသူယဟန္တာသူမြတ်တို့နေထိုင်ရာအရသည်ဘူမိရာမဏိယကံမြေအပြင်ဝဲမွေစီရောဘွဲအကောင်ဆုံးအရဖြစ်ပါသည်ဤမြို့ပဲတော်ရွာပဲဖြစ်ဖြစ်တော်ပဲဖြစ်ဖြစ်တဲ့နှိမ်ပွားတဲ့နေရာပဲဖြစ်ဖြစ်မြင့်ကိုးတဲ့နေရာပဲဖြစ်ဖြစ်ယဟန္တာသူမြတ်တွေနေထိုင်တဲ့အရဟာဖြင့်မွေစီရောဘွဲအကောင်ဆုံးအရပဲအဲ့ဒီလိုဝိတာခါကိုဟောအဲ့ဒီဝိသံဃာကိုဟောတဲ့တရားခန္ဓာကိုပင်မြတ်စွာဘုရားကဝိသံဃာကိုဟောတဲ့တရားခန္ဓာကိုပင်ရှင်သာရိပုတ္တရာကအခုယဟန်တော်မြတ်တရားဟောတဲ့အခါမှလည်းပဲသူရဲ့ညီတွဲရှင်ရေဝဒတိုးကြောင်းမှမွေ့လျော်တာကိုကြည်ပြီးအင်မတန်နှစ်သက်အာယံဝမ်းမြောက်ဝမ်းသာရှိပြီးတော့အေးငတ်ညီဖြစ်ချင်ရတဲ့ပုဂ္ဂိုလ်များဟာရှင်ရေဝဒလိုပဲအဲတောကြောင့်မှနေပြီးတော့ဘုံမိရာမဏိယကဖြစ်အောင်ယဟန္တာဖြစ်အောင်ကြိုးကုပ်အားထုတ်ကြနေခြင်းနဲ့ဒီအတိတ်ပဲနဲ့ရှင်သာရိပုတ္တရာကအခုတရားပွဲမှာလည်းပဲကိုတော်ဒီကိုဒီကသာထဲ့ဟောဂာနေဝါယတိဝါရဉ္ဇေနေနေဝါယတိဝါထလေယထာအရဟံတောဝိဟရံတိတံဘူမိရာမဏိယကံအာဟုသောငါရှင်ဖုရားယဟမ ्या တို့ဂာမေဝါယွာ၌ပဲဖြစ်စေယတိထိုမြို့အရိညေဝါတော၌ပဲဖြစ်စေနေနေဝါနေခွန်းသောအရ၌ပဲဖြစ်စေယတိထိုမြို့သလေဝါမြင့်ကိုသောအရ၌ပဲဖြစ်စေယထာအမှန်မတင်ခြင်းအရ၌အရဟံတော်ယဟန္တာသူမြတ်တို့သည်ဝိရံတိနေထိုင်ကြကုန်၏တံထိုယဟန္တော်ယဟန္တာသူမြတ်တို့နေထိုင်ရာအရသည်ဘူမိရာမဏိယကံမြေအပြင်ဝဲမွေ့လျော်ပွဲအကောင်းဆုံးအရပါပေသည်ဩဒါကရှင်ရေဝဒဝတ္ထုဝါဂါထာကိုအဲမြတ်စွာဘုရားဟောတဲ့ဂါထာကိုဒီတရားပွဲမှာရှင်သာရိပုတ္တရာယူပြီးတော့ဟောပြန်ထို့အတူပဲဒီအညကရအဋ္ဌိဝတ္ထုမှာမြတ်စွာဘုရားကဥယင်ပြည့်ကြီးတစ်ခုတည်းမှာယဟန်တပါယဟန်တရားအာထုတ်နေတဲ့အခါမှာထိုယဟန်ဟိုအန္တရာယ်တစ်ခုတွေ့တယ်ဆိုပါသေးရဲ့ဝိသဘာကအန္တရာယ်တစ်ခုတွေ့တဲ့အခါထိုယဟန်ကသံဝေကကျင်းစွာဖြစ်တော့မြတ်စွာဘုရားဇေတဝန်ကျောင်းကသတင်းသုံးမိတော်မူရင်ဩဘာသဂါထာအမည်နဲ့ထိုယဟန်ကိုလှမ်းပြီးတော့ဩဘာသပေးဖြစ်သားကာမကဝေကတပုဂ္ဂိုလ်များမမွေ့စေရနိုင်ရာဖြစ်တဲ့ဒီလိုအရာမှာ
အမတကဝေတကဓမ္မကဝေတကတရားနဲ့ရှာမိတဲ့ခြေသားလိုလိုပုဂ္ဂိုလ်ရဲ့မွေ့လျော်ရာဌာနဖြစ်တယ်။ဆိုပြီးတော့မြတ်စွာဘုရားကျောင်းတော်ကနေပြီးဩဘာသရောင်းချီတော်ဆလိုက်ထိုးပြီးတော့ရမဏီယာနိအရိညာနိယတ္ထနာရမတိသနောဝိတာရာဂရမိတ်တန္တိနတိကာမကဝေသိနောဒီဘာသာမြတ်စွာဘုရားကပိညာပါတိကယောဂဝဆရယဟန်တော်သူမြတ်တပါးကိုဒီဂါထာဩဘာသဂါထာခေါ်တယ်။ရောင်ချီတော်လွတ်ပြီးတော့ဟောရွတ်တဲ့ဂါထာမှုအဲ့ဒီဂါထာလေးဆုံးရောအဲ့ဒီပိညာပါတိကယောဂဝဆရကိုတော်ဟာပฏิသံပိတာပတ္တယဟန္တာဖြစ်သွား။အဲ့ဒီဂါထာဒီတောကျောင်းကိုနေဖို့ရန်အင်္ဂတံတောကျောင်းရဲ့ဂုံကျေးဇူးကိုဖွင့်ပြတာဖြစ်တော့ရှင်သာရိပုတ္တရာကလည်းတော်ကြောင့်ဘုပဲသူနေလက်ရှိဆိုကြပါစို့ဟိုသာဝတိမှာပဲနေဦးတော့ဇေတဝန်ကြောင့်လည်းကြီးတယ်တိတ်ကြံကြကြီးနေတာမဟုတ်ဘူးလို့အဲ့ဒီနာအန်တဝန်တော်အုပ်ထဲသွားနေအဲရာဇဂိုနေတယ်ဝေလူဝန်ကြောင့်လည်းကြီးတယ်တိတ်နေတာမဟုတ်ဘူးဟိုကပောတ6တို့တပောဒါ6တို့အဲ့ဒီလိုရေကူးစမ်းလို့လူမရောက်တဲ့ဒီတိုးဆောင်လေးတွေရှားရှားနေလက်ရှိဒီတော့ရှင်သာရိပုတ္တရာကသူ့ပင်ကိုယ်သဘောကိုကဒီတိုးဆောင်ကိုသူအင်မတန်နှစ်သက်နှစ်သက်လို့မဟုတ်လို့အခုလဲတိုးဆောင်ရဲ့ဂုံကျေးဇူးဟောထားတဲ့ဒီဂါထာကိုဒီတရားပွဲမှာဒီယဟန်တော်ဒီတရားနှခံထားပြီးတော့ရမဏီယာနိအရိညာနိယတ္ထနာရမတိသနောဝိတာရာဂရမိတ်တန်တိနတေကာမအကဝေသိနောအာဟုသောငါရှင်ဖုရားယဟန်များတို့အရိညာဏီတောအရတုသည်ရမဏီယာနိတဘာဝအာမွေ့လျော်ပွဲကောင်းလှပါကုန်၏တောအရဆိုတာသူ့တဘာဝအဖြစ်ပြင်နှလုံးမွေ့လျော်ပွဲအမှန်ပဲယန္တာယေသူ့တဘာဝအာမွေ့လျော်ပွဲပေါ်များတဲ့တောအရတု၌ဇနောဝတ္ထုအာယုံကာမဂုဏ်ငရှာမိတဲ့လူအပေါင်းတွေနာရမတိမမွေလျောမနှစ်ချိုက်မပြောပိုက်နိုင်ပြီဟုတ်တယ်တိုးရဲရောက်လာပြီဆိုလို့ရှိရင်ကာမကဝေတကကာမဇာတယရှိတဲ့ပုဂ္ဂိုလ်များကြတော့ဒီတော့ဟိုးပဲအပြစ်မြင်ဩပြင်းစရာကြီး၆တွေ့တို့ကြီးဒီလိုပဲမြင်တယ်ဘယ်လိုမဟုတ်ဖဲနဲ့နိခမဇာတယရှိတဲ့ပုဂ္ဂိုလ်များကြတော့မိမိကိုယ်တိုင်ကပင်တော့မထွက်နှိမ်တော်လေဩဒီလိုနေရာတကူကြီးတက္ကရသူတော်တရားအထုတ်ဖို့ကောင်းလိုက်ပါပြီလို့စိတ်ထဲမှာဩဒီခဏပင်မဲ့ငွေရနှစ်ချိုက်ပျော်ပိုက်တဲ့စိတ်ဖြစ်အဲ့ဒါတဘာဝတိုးလီဟာတဲ့ငါရှင်တို့တဘာဝအဖြစ်ငွေရပွဲတွေပဲဓာတိမဲ့လို့ရင်းမွေးလျော်ပွဲကောင်းတဲ့တော်ဒီမှာကာမကဝိတကကာမစ္ဆာတရရှိကြတဲ့ပုဂ္ဂိုလ်များကတော့ဘယ်လိုနည်းနဲ့မှမမွေးလျော်နိုင်ဘူးဝိတရာဂရမိတံတိနတေကာမကဝိသိနောဝိတရာဂယာကကင်းတော်သူတော်ကောင်းတို့ဒီကရမိတံတိမွေးလျော်နှစ်ချက်ကျော်ပိုက်တော်မူကြကုန်တံကသမအဘဲကြောင့်မိဟူကတေထူယာကကင်းတဲ့ပုဂ္ဂိုလ်တို့သည်ကာမကဝေသိနောကာမဂုဏ်ကိုရှာမိကုန်ပြီးနာဝန္တိမဖြစ်ကုန်တသမထို့ကြောင့်ရမိတံတိမွေးလျော်နှစ်ချက်ကျော်ပိုက်တော်မူကြပေလိမ့်မည်လို့ကာမကဝေသိမဟုတ်တဲ့အတွက်ဝိတ္တရာကပုဂ္ဂိုလ်များကတော့အဲ့ဒီတော့ကြောင့်ကျော်ပိုက်တယ်ဒီတော့ငါရှင်တို့လည်းသာသနာတော်မှာဓမ္မကဝေတိပုဂ္ဂိုလ်ဖြစ်တယ်အဲ့ဒီတော့ဓမ္မကဝေတိပုဂ္ဂိုလ်တို့ရဲ့ပျော်ပိုက်ရာဖြစ်တဲ့ဒီတော့ကြောင့်ကိုဖြစ်မမေ့မလျော့ကြနဲ့ဒီအဓိပ္ပာယ်နဲ့အရှင်သာရိပုတ္တရာကယခုတရားပွဲမှာတရားနာယဟန်တော်ဒီကိုဩဝါဒဓမ္မအနေနဲ့ထည့်ပြီးတော့ဟောနေဣန္ဒခန္ဓာတိမေလာလူဆိုတော့ဤဒီနံဝဘဝတာရံယံပသေဝဇဓတိညာနိကေရှာဝါဒိမေတာဝိတာတိတံပန္တိတံပစီ
Dadi Zamba Zama Naka Piyo Hodi Napa Piyo. Hodi Gantara Le Mula Hoyin Zera. Yes, Akiya Hodi. Suja Vazu. Yes, Akiya Yadi Yogi Mahatakri. They are Domu Ne, they are Chitin Ne. Yadu Lazi Nima Yadi Yogi. The food went last until any my ever gun by Yahan you there. The food went last in me, Jado, Senari Bodia, Yahana Chippi. And the food went last in John at the Pong Lazi Ja. He the meat, your wife. Eddie Jama, the meat over my. Eddie Madi Yaza Joga, Yada, so the Pong Nagi Tiels. I bet you're learning a chief. Father Nadogo. ดูวุ่นเย็นเนาะยะหันดอดีตนาชิกาพี่รอผู้กูรอจองนาตวาดีกูรอจองนาตวาอะละกะมะนี่เอจองนามาเมกะลีทูอไมกะลีชิงเมียตะลิงเอาล่ะโลลุเป็นกะรออาจีสุญญาเดอะตะเป็นกะรอกะตู้กูทะเมกะลีจุยเอ็งคิงกะลีบาลีเป้เอ็งดิโลยะถ้าใบแม้ตูก็ลุ่ขึ้นน่ะกะตาธนาวนพี่รอยะหันปิ่วจิ ကျင်းသားမင်းရဟန်းအဖြစ်လိုခြင်းအဲ့ဒီလိုလိုခြင်းတော့ကိုတော်ဒီကသူ့ကိုယ်လေးပဲရှင်ရန်ပြုပေးနိုင်လောက်အောင်တပိတ်သင်္ကန်းကလည်းပဲအဖို့အရှာမရှိတော့ပြုမပေးနိုင်ရာဒပုံနာကြီးကလည်းပဲရဟန်းပြုခြင်းအလိုဆန္ဒမပြေဝါတော့ပုံနာကြီးကနင်းနဲ့အသာအရေးကျုံးသေးသွားရသဗျာကပုံနာ ที่เจ้าเนี่ยญาณมาเปลือหลุล่ะเปลือบาตะเผียพาญิโลไปหนูทีนี้รอยะหันปิจินะเผียทีนี้รอยะหันปิจินะแล้วกูรอญาก็ยะหันปิไม่ไปหนูยัสสาเผียก็ตินกาโดนี่ซี้เว้ก็ไผ่ขุอิมัตตะอธิการังกระติยะหันปริตะอสิอเวมายะหันหนูที่ยะหันปริตะแท้มาที่ปุญญาจี้เยซี้ก็ปิ้วกูเดอธิเตยะเจซูโกบะดูอ่ำยะกะเลย ไอ้หลูกูพะย่ะมีมีတော့ရှင်သာရိပုတ္တရာကအဟံတန်တိအိမံသာဗျာမနတအဓိကာရံသရာမိယသဗျာတပည့်တော်ဒီပုံနာကြီးရဲ့အဓိကာယကျေးဇူးကိုတပည့်တော်အမှတ်ရပါတယ်အဲ့လိုမြတ်စွာဘုရားပြန်ပြီးတော့ရှင်သာဘယ်လူကျေးဇူးကိုအမှတ်ရတာလဲရှင်သာရိပုတ္တရာကတချိန်ကားတဲ့ဒီပုံနာကြီးတဲ့တပည့်တော် ตุเอ็งมาเอ็งชื่อตัวซ้นยัดดอซ้นตะซ้นลงมูเดไอ้จีสุตะบี้รอมะเม่บ่าวโอ้ฉิดตาหลุจีสุตี้เดปกโกชีบายะกะเนที่ปุญนาจีบาปิโลရှင်ยะหันอะผิดโกมะยะยะละเลลุไอ้หลุโหเดอะกาชินตาลีปุญญากะตะบี้รอดาเพ่ที่ปุญนาโกရှင်ยะหันปิ้วไปเดยะดิเบลุปิ้วอ่ะมะดงลุเมษาพะยาชอกดอมา ညက်စာဘုရားကညက်တိသတုဋ္ဌကမ္မဝါနဲ့ရဟန်းပြုတာအဲ့ဒီအချိန်မှာစပြီးဖွင့်ပြုအဲ့ဒီအချိန်မြောက်ခင်ရှေ့ပိုင်းတုန်းကသာသနာမှာရဟန်းပြုခြင်းနဲ့ပုဂ္ဂိုလ်တွေကိုသရဏဂုံသုံးပါးနဲ့ပဲရဟန်းခံပြီးအဲ့ဒီပုံနာကြီးရဟန်းပြုတဲ့အချိန်ကစပြီးတော့သရဏဂုံနဲ့ရဟန်းခံခြင်းကိုရုပ်သိမ့်ပြီးတော့ညက်တိသတုဋ္ဌကမ္မဝါနဲ့ပင်လဲဝင်ပြီးရဟန်းခံတာကိုဟောဒီပုံနာကြီးကိုအက
ီပုဒ်ကြီးအားဒီပင်စင်ယဟန္တကရာဇပုံနာကြီးကိုယဟန်ပြုပေးတဲ့အခါအဲယဟန္တကဆိုတော့ခဏယဟန္တကတွေလူသိတာဝန်များတာမဟုတ်ဘူးနော်တပိတ်တလုံးသင်္ကန်းသုံးတယ်ဒါလေအဲအဲ့ဒီသုံးခုရှိရင်ဒါယဟန္တကဖြစ်သိတဲ့တခါတည်းဝင်လိုက်ယဟန်ပြုပြီးတော့ရှင်သာရိပုတ္တရာကသူ့ကိုအင်မတန်ချီးမြှောက်လို့ရဲ့ရှင်သာရိပုတ္တရာကသူ့ကိုနောက်လိုက်ယဟန်အဖြစ်နဲ့တစ္ဆာသမဏအဖြစ်နဲ့ခေါ်ခေါ်သွားရှင်သာရိပုတ္တရာကသွားရင်လည်းအဆုံးမဩဝါဒပေးနေရင်လည်းအဆုံးမဩဝါဒပေးတော့ဒီယာဒယဟန်ကြီးဟာအသက်ကြီးမှလည်းယဟန်ပြုသေးတယ်မကြခင်အာသဝကုန်ခံယဟန်တာဖြစ်မြတ်စွာဘုရားထံရောက်တဲ့အခါကျတော့မြတ်စွာဘုရားကဖဲ့နေတော့ခြေသားရဲ့တတိပုဟာရိကတပည့်ကြီးရာဒကိုတော်ကြီးဟာအာဒီပုဗ္ဗစပေါ့သောဝသတ္တမင်္ဂလာဂုံနဲ့ပြည်စုံရဲ့လာမေးတော့ရှင်သာရိပုတ္တရာကအင်မတန်ပြည့်စုံတဲ့ဘုရား
အဲ့ဒီလိုရှောက်ထားတဲ့အခါမှာမြတ်စွာဘုရားကယဟန်ပရိစ္ဆအလေးမှာဘိက္ခဝေဘိက္ခုနာနာမရာဒေနဝိယသုတ်ပစေနဘဝိတဗံဘိက္ခုယဟန်တော်မြတ်ဦးချစ်သားတို့ဘိက္ခုနာနာမယဟန်တော်မြည်သည်ရာဒေနဝိယရာဒယဟန်ကဲ့သို့သုတ်ပစေနဆိုဆုံးမှ၍ရွယ်ကူသောယဟန်သည်ဘဝိတဗံဖြစ်ရ၏ဩဝါဒဒါယကောပဏအဆုံးအမဩဝါဒကပေးတဲ့ဆရာကိုကမိတိအားစိတ်ခဏကောဟုရရွှေဩငွေဩကိုလည်းညှို့ညှို့ပြတဲ့မိတ်ဆွေကောင်းကဲ့သို့ဓာတ်ထဘောမှတ်ယူရမယ်ရသဗျာမိမိအပေါ်အဆုံးအမဩဝါဒပေးတဲ့ပုဂ္ဂိုလ်ကိုရွှေဩငွေဩလည်းညှို့ညှို့ပြတဲ့အေယာမမိတ်ဆွေလိုမှတ်ရမယ်အဲ့ဒီလိုအမိတ်ရှိပြီမြတ်စွာဘုရားကဒီပရိသတ်ဒီအစီအဝေးမှာနေဒီနံဝဘဝတာရံယံပတိဝဇ္ဇဓတိနံမိခေရှာဝါဒိမေဓာဝိတာတိတံပန္တိတံပစေတာတိတံပဇမာနတသေယောဟောတိနပါတိယောဟောဒီတရားကထားဟောမြတ်စွာဘုရားဟောတော့မှာတော့ယဟန်ဒီအာလုထပြီးတော့ဘိက္ခုယဟန်တော်များအိုချစ်သားတို့ယံအမတ်မခြင်းအကျင့်ဩဝါဒညွန်ပြတဲ့ဆရာကိုဝဇ္ဇဓတိနံအပြစ်ပြ၍ဆုံးမတော့ယံအကျင့်ဆရာကိုဝပတ်သေးပတ်သေးရမြင်မိညာတန်းထူအဆုံးအမဩဝါဒပေးတဲ့ဆရာကိုမိဒီနံယရနာမျိုးယရနာအိုးတို့ကိုဘဝတာရံဤဝလက်ညှို့ညွန်ပြပြောဆိုတဲ့ကလျာဏမိတ်ဆွေကဲ့သို့ပတ်သေးပတ်သေးရရှုကြည့်ရ၏မိမိအပေါ်မှာအပြစ်ဖော်ပြပြီးတော့အဆုံးအမဩဝါဒပေးတဲ့ဆရာကိုလက်ညှို့ညွန်ပြ၍ယရနာအိုးများကိုပေးတဲ့ကလျာဏမိတ်ဆွေလိုကြည့်ရှုရမယ်။အောက်မေ့ရမယ်။နေဘေရှာဝါဒိမေဓာဝိတာတိတံပန္တိတံပစေ။နေဘေရှာဝါဒိမိမိကိုနှိပ်၍နှိပ်၍ဆုံးမလေးရှိပေထတော့မေဓာဝိဓမောဇာပညာနှင့်လေးပြည့်စုံပေထတော့ဓာတိတံထိုသို့သဘောရှိသောပန္တိတံပညာရှိကိုပစေပစေရရှိကြရ၏။တာတိတံသို့သို့သဘောရှိတဲ့ဓမ္မောဇာပညာနဲ့ပြည့်ဝတဲ့ဆရာကိုပဇမာနတာရှိကတော်သူဤအဖို့ရာဘေယောချီမွန်အမြတ်လာသည်ဝါပွားစီခြင်းသည်ဟောတိဖြစ်ဘာတိယောယုံပါသည်ဝါယုတ်လျောသည်နာဟောတိမဖြစ်စေတတုမိမိအပေါ်မှာအပြစ်ပြသည်နှိမ့်နှိမ့်ပြီးတော့ဆုံးမပေးတဲ့ဓမ္မောဇပညာရှင်ပုဂ္ဂိုလ်ကိုရှိကပါအဲ့ဒီလိုပညာရှင်ပုဂ္ဂိုလ်ကိုရှိကရင်ဘယ်တော့မှမိမိဟာတဲ့ယုတ်ညံ့မသွားဘူးယုတ်လျော့မသွားဘူးညက်သွားမယ်အဲအရိယမဖိုးလို့ရှင်တိုးတက်ပြီးသွားမယ်ဒီတရားပွဲတို့မှလည်းမြောက်များစွာဝေရဟန်းတော်တွေကျွတ်အဲ့ဒီဂါထာလူကိုမြတ်စွာဘုရားကဟောတော်ရှင်သာရိပုတ္တရာကဘလဝန္တရားကောင်းလေသူတပည့်သူရံခံပြီးထားတဲ့သူရဲ့တတ္တိဝါရိကတပည့်ပြီးတော့နိဂေရှဝါဒီမေဓာဝီဆိုတဲ့အရာပြရင်လည်းပဲရှင်သာရိပုတ္တရာပဲပြဒီတော့သူတို့ဆရာတပည့်ကိုညွန်ပြပြီးဟောတဲ့တရားဖြစ်တော့တပည့်မေ့မမေ့လိုက်သမဒီရှင်ရာဒနဲ့အတူတကွသွားရင်လည်းပဲရှင်ရာဒတိဆုံးမလွယ်တဲ့ပုဂ္ဂိုလ်ဖြစ်တော့အင်မတန်ဝမ်းမြောက်ပြီးရှင်သာရိပုတ္တရာကဒီကံသာလေးကိုမပြတ်မပြတ်အမြတ်တနိုးသူရွတ်အဲ့ဒီရွတ်တဲ့ဂန္ဓာကိုယခုတရားပွဲမှာလည်းပဲအမြတ်တနိုးဖြဲ့ပြီးတော့ယဟန်တော်များဟောပြနိဒီနံဝဘဝတာရံယံပတ်တိဝုဇ္ဇဓတိနံနိဂေရှာဝါဒိမေဓာဝိတာတိတံပန္တိတံပစေတာတာတိတံပဇမာနတသေယောဟောတိနပါတိယော
အာဟုသောငါရှင်ဖရာယဟန်များတို့ဝိဇ္ဇဓတိနံမိမိအပေါ်ဝဲသံဖရာဝတ်မှပြုလို့ရေးရှင်းရှူ၍အပြစ်ကိုမြင်လေရှိတဲ့ယံအကျင့်ဆရာကိုပတ်သိတွေ့မြင်ရညာအံမိမိအပေါ်မှာအပြစ်ရှိတဲ့လူတွေနဲ့အပြစ်ရှုတဲ့လူတွေနှစ်မျိုးရှိဘာလဲဆိုတော့ပရိစ္ဆဘုံဘုံထဲမှာအရှက်ခွဲလိုက်မကွဆိုတဲ့အနေနဲ့အပြစ်ရှုတဲ့ပုဂ္ဂိုလ်ကတစ်မျိုးဒီပုဂ္ဂိုလ်ကိုမဆိုလိုဘူးအခုဒီဒေသနာထဲနှစ်အပြစ်ကိုဖော်ပြပြီးတော့အာယတိန်သံဝရနောက်အခါမှာဒီအမှုကိုမပြုအောင်စောင့်စည်းဖို့ဒီအောင်တန်တရားဝတ်မှထုတ်ဆဲကဲတင်လို့တဲ့စေတနာဖြင့်အပြစ်ရှုပြီးတော့အဆုံးအမပေးတဲ့ပုဂ္ဂိုလ်ကတမျိုးအဲ့ဒီပုဂ္ဂိုလ်ကိုအခုနေရာမှာဆိုလိုပါတယ်ယံဝကျင်ဆရာကိုဝတ်စာတတ်သီနာအပြစ်ကိုပြရင်နေယာနိကအကျိုးကိုညံပြမယ်ပုဂ္ဂိုလ်ဟူ၍ပတိပတိယမြင်ညာမြင်ညာအံတန်ထိုသို့သဘောရှိတဲ့ဆရာကိုဏိဒီနံယရဏမျိုးယရဏဦးတို့ကိုပဝတာရံဤဝလက်မျိုးညံပြမိင္ဟာပြောဆိုတော်သူကဲ့သို့ပတိရှုရ၏နေကေရှဝါတိမိမိအပေါ်မှာအကျိုးလိုလား၍နိကုကံဩဝါဒစကားပြောကြလေရှိသောမေဓာဝိဓမောဇဉာဏ်ပညာနှင့်လည်းပြည့်စုံမိထသောဓာတိတံထိုသို့သဘောရှိသောပန္တိတံပညာရှိကိုပစေပစေယရှိကရ၏ဓာတိတံထိုသို့သဘောရှိတဲ့ပညာရှိကိုဗဇမာနသာရှိကတဲ့ပုဂ္ဂိုလ်ရဲ့အဖို့ရသေယောအထူးသဖြင့်ချီးမွမ်းအမြတ်ဒီဝါတနည်းတခြားသိက္ခာသုံးပါးသို့သူပွားသည်ဟောတိဖြစ်ပါတိယောယုံမမိုက်ကံဒီဝါတနေ့တခြားသိက္ခာသုံးပါးသို့လျော့ပါသည်နာဟောတိမဖြစ်ပါယဟန်တော်ဒီတမျိုးတရားတထုံးဟောလိုက်ဒါပြီးပြန်တော့ဩဝတိယ ानु သာတိယပါပအတ္တဘာသနိဝရယေတတံဟိသောပိယောဟောတိအတတံဟောတိအပိယောဒီကထာကတော့မြတ်စွာဘုရားကဟောတဲ့ကာထာရဲ့ဘယ်နဲ့လဲဆိုတော့ဘုရားလက်ထက်တုန်းကဘုရားကသာဝတိဇေတဝန်မှာနေတယ်သာဝတိဇေတဝန်မှာနေတော့ပိတာဂီရိဇဏဘုတ်ဆိုတဲ့တိုက်နယ်ကြီးတစ်ခုမှာအတ္တသိပုဏ္ဏအတ္တသိယဟန်နဲ့ပုဏ္ဏဘဒုကယဟန်တို့ခေါင်းဆောင်တဲ့အလစ်စီကိုတော်တွေဟာသာသနာတော်နဲ့မလျော်တဲ့အလုတ်တွေကိုပြုတ်လုတ်တယ်ကြာတော့မြတ်စွာဘုရားကရှင်သာရိပုတ္တရာနဲ့ရှင်မောဂ္ဂလံဟောပြီးတော့ဂိစ္ဆဒ္ဓသာရိပုတ္တာတဲ့။ဟောဓမ္မဝဒဒကထာကြတော့အဲ့ဒီလိုခက်ချင်းချင်းပြောတယ်။အကြောင်းဝတ္ထုနည်းနည်းလေးရှင်းကားကြည့်အောင်။ဟောသာသနာမှာယနေ့ရှိကတဲ့ဗုဒ္ဓဘာသာမျိုးသားအမျိုးသမီးအနေနဲ့သဗ္ဗေကိယဟန်နေသဗ္ဗေကိယဟန်နေဖះလက်ထက်ကရှိတယ်ဆိုတာကြားဘူးကြတယ်အဲ့ဒီသဗ္ဗေကိယဟန်နေဆိုတာလူဘဝတုန်းကတနေချင်း6ယောက်ရှိပန္ဓုကရေလောဟိတကဒါကတတွဲမစ္စိယရေဘုံမစကဒါကတတွဲအကစီရေပုဏ္ဏဘဒုကဒါကတတွဲဒီတငယ်ချင်း6ယောက်ကိုသဗ္ဗေကိတငယ်ချင်းနေလို့ခေါ်တယ်နာမည်တွေပေါ့မောင်ပန္ဓုကမောင်လောဟိတကမောင်မစ္စိယမောင်ဘူမစကမောင်အကစီမောင်ပုဏ္ဏဘဒုကအဲ့ဒါသူတို့ဟိုအိန္ဒိယကနာမည်တွေပေါ့အဲ့ဒီတငယ်ချင်း6ယောက်ဟာသာသနာဝင်မဲ့ကျမ်းတော့သူတို့ကတိုင်ငင်ရ။ဒီသာသနာပဲဖြစ်ဖြစ်လောကပဲဖြစ်ဖြစ်ကိုရဲ့မိညာကမျက်နှာကြီးမှ။ကိုရဲ့မိညာကမျက်နှာငယ်နေရင်ကိုမျက်နှာငယ်တတ်တယ်။အဲ့ဒီတော့တို့ကသာသနာဝင်ရင်
သာသနာမှာမျက်နှာအကြီးဆုံးဖြစ်တဲ့ဧကတာဝကနှစ်ပါးရဲ့တပည့်တွေတို့သွားလို့အဲ့ဒီလိုအဲ့ဒီအကြံနဲ့သာသနာဝင်လာသူတို့ကတကယ်သာသနာဝင်လာတော့ဖြင့်သထာပပတိတအနေနဲ့ဝင်လာတော့ရှင်သာရိပုတ္တရာရှင်မောဂ္ဂလန်တို့ကတကယ်သူတို့၆ဦးကိုခရုတ္တကယဟန်ခံပြီးဥပိ္ပေဆရာပြုပြီးအဲ့ဒီလိုလည်းပြုပေးလေပြီးရောသူတို့ကမူလကလေးကိုကသာသနာအရေးကြီးအောင်ဒီကိုယ်တော်နှစ်ပါးကိုကတ်အဲ့ယဟန်လည်းဖြစ်လာရောသူတို့ချင်းတိုင်ပင်တယ်ဘာလဲကာဝဋ္ဌိဆိုတာတကယ်အလွန်ရှိကားတဲ့မြို့အဲ့ဒီကာဝဋ္ဌိမြို့မှာတို့ကိုယ်ပိုင်ကြောင်းတိုက်တစ်ခုရအောင်လုပ်ပါဟောသူတို့ကြောင်းတိုက်တစ်ခုရအောင်လုပ်အဲ့ဒီကြောင်းတိုက်မှာပန္ဓုကယဟန်နဲ့လောဟိတကယဟန်တို့ကအုပ်ချုပ်ရရာဇဂျူကလည်းပဲဖျားတဲ့င်းအသုံးများတဲ့မြို့အဲ့ဒီမလဲပဲတို့ကြောင်းပိုင်ရအောင်လုပ်ပါလုပ်တဲ့သူတို့ကြောင်းရတယ်အဲ့ဒီရတဲ့ကြောင်းကိုမတ္တိယယဟန်နဲ့ဘူမဇ္ဇကယဟန်တို့ကိုအကြီးအချုပ်ထားခဲ့ဟိုတိုက်နယ်ဇနပုတ်ထဲကကီတာဂီရီဇနပုတ်ဟာအလွန်ရှိကားတဲ့ဇနပုတ်အဲ့ဒီမှာတခါတည်းတောလက်မှာလည်းပဲသူတို့ကြောင်းတိုက်တိုက်ရအောင်လုပ်ရရတဲ့အဲ့ဒီကြောင်းတိုက်ကြတော့အတ္တရှိယဟန်နဲ့ပုဏ္ဏဘဒုကယဟန်တို့ကိုအကြီးအချုပ်လုပ်တာအဲ့ဒီလိုကိုယ်ပိုင်ကြောင်းတိုက်တည်လဲရပြီးရောအဲ့ဒီသာသနာမှာဖြင့်ခတ်ဆိုးဆိုးအလုပ်တရားသူတို့ယူတဲ့လုပ်တော့တယ်အဲ့အခုလည်းပဲပန်းပင်ဆိုင်တဲ့သစ်ပင်ဆိုင်တဲ့ပန်းပေးတဲ့သစ်သီးပေးတဲ့ကုလဒုဒကအနေကနာဆိုတဲ့ဒီအလုပ်တွေလုပ်ပြီးတော့ဒကာဒကမတွေရဲ့သဒ္ဓတရားတွေဖြည့်ဆည်းနေတယ်အဲ့ဒီတည်းမြတ်စွာဘုရားကြားတော့ဘုရားကိုယ်တော်မြတ်ကဂစ္ဆထသာရိပုတ္တာသာရိပုတ္တရာမောက္ကလန်တို့ခြေသားတို့သွားကြတေသူရေတုံမာကံဝသနံကရောနကရောတိတေတံပပဇဏိယကမ္မံကရောထာအဲ့ဒီအတ္တသိပုဏ္ဏဘဒုကတို့ယဟန်ထဲမှာသူတို့ကအဖွဲ့လိုက်ဆိုးနေတာဖြစ်တော့အန္တတိပုဏ္ဏပတိကဂိုင်းဝင်သဗ္ဗတိယဟန်ဒီထဲမှာရှင်သားတို့ပြောတဲ့ဩဝါဒအဆုံးအမစကားကိုနားမထောင်တဲ့ကိုတော်တွေကိုပပ္ပသနိယကံပြုပြီးပြုလိုက်ကြရေကစီပဏ္ဏကရွန်တိအကျင်ပုဂ္ဂိုလ်တို့ကတော့အဆုံးအမသင်တို့ပြောတဲ့စကားကိုလိုက်နာကြ၏ဒီဩဝဒထအနုတာတထအေးသင်တို့စကားလိုက်နာတဲ့ကိုတော်မြတ်ကြတော့ပထမဆုံးဆုံးမတဲ့ဩဝါဒထတလဲလဲဆုံးမတဲ့အနုတာသနီအကြောင်းမပေါ်ခင်ဆုံးမတာဩဝါဒအကြောင်းပေါ်မှအဲအပြစ်ပြပြီးတော့ဆုံးမတာကအနုတာသနီအဲ့ဒီလိုမျက်မှောက်ဆုံးမတာကဩဝါဒမြက်ကွယ်မှာတမန်ဆွ့၍ဖြစ်စေစာရေး၍ဖြစ်စေဆုံးမတာကိုအနုသာသနီဩဝါဒနဲ့အနုသာသနီကအဲ့ဒီလိုထူပါအဲ့ဒီလိုခြေသားတို့ဆုံးမကြကံမြင့်ကြဩဝဒံတောဟိအနုသာသံတောအပန္တိတနံအပိယောဟောတိအမနာဘောပန္တိဒါနံပါဏပိယောဟောတိမနာဘောသာရိပုတ္တာသာရိပုတ္တရာမောက္ကလံတို့ဟိမံဩဝဒံတောဆုံးမတော်အနုတာကံတောကမြေတောယဟန်ဒီဝါယဟန်ကိုအပန္တိဒါနံပညာရှိမဟုတ်တဲ့ပုဂ္ဂိုလ်တို့ကအပ္ပိယောမချစ်အပ်သည်အမနာဘောမနစ်သက်အပ်သည်ဟောတိဖြစ်၏ပန္တိဒါနံပါဏပညာရှိတို့သည်ကပြယောချင်းအတ္တိမနာပေါ်နှစ်သက်အတ္တိဟောတိဖြစ်ပေ၏လို့အဲ့ဒီလိုမြတ်စွာဘုရားမိန့်ကြားပြီးတော့ရှင်သာရိပုတ္တရာရှင်မောဂ္ဂလန်တို့မသွားခင်ဇေတဝန်ကျောင်းမှာနေတော့မင်ဟောဒီကာထာမြတ်စွာဘုရားဟောဩဝတိယာနုတာတိယာအတ္တဘာသနိဝရယေတတံဟိသောပြယောဟောတိအတတံဟောတိအပ္ပိယောရ
ရှင်သာရိပုတ္တရာရှင်မောကလံကိုပဲအာလုထားရမှာပေါ့ဘုရားဟောတော့သာရိပုတ္တမောကလနာသာရိပုတ္တရာမောကလံတို့ဩဝတိယအဆုံးအမစကားပြောကြရ၏အနုသာတိယကမြစ်စကားအဖန်မှန်ပြောကြရ၏အတ္တဘာမကောင်းမှုအကုသို့အဆုံးမလေးနိဝရေဟန္တရ၏သောသူအဆုံးအမကမြစ်စကားပြောကြတဲ့သူကိုအသတံသူတော်မဟုတ်လူသူနှုတ်တို့သည်အတ္တိယောမချင်းမနစ်တဲ့အတ္တိဟောတိဖြစ်၏ဟိမှန်၏သောသူအဆုံးအမကမြစ်စကားပြောကြတဲ့သူကိုသတံပညာရှိသူတော်ကောင်းတို့သည်ပြောချင်းနစ်တဲ့အတ္တိဟောတိဖြစ်၏အသတံသူတော်မဟုတ်လူသူနှုတ်တို့ကတော့အတ္တိယောမချင်းမနစ်တဲ့အတ္တိဟောတိဖြစ်ပေ၏လို့သာဝတ္ထိမှာဒီကသာတခါဟောလိုက်အင်းရှင်သာရိပုတ္တရာနဲ့ရှင်မဂ္ဂလံတိတာဂီရိသွားသူတို့တပည့်တွေပဲဆုံးမလို့မရမရတဲ့အခါမှာလဲရှင်သာရိပုတ္တရာဒီကသာပဲရွတ်ပြီးတော့တခါအာဆုံးမပြန်အဲ့ဒီလိုရှင်သာရိပုတ္တရာကမရပြီမယ်လို့တရားကအင်မတန်ကောင်းတယ်အဲ့ဒီမှာလဲရွတ်ခဲ့သေးတယ်အခုတရားပွဲမှာလဲပဲတရားနာကိုယ်တော်ဒီကိုဒီအတိုင်းပဲဆောပြန်ဩဝတိယ ानु သာတိယအတ္တဘာသနိဝရယေသတံဟိသောပိယောဟောတိအတ္တံဟောတိအပိယောအခုသူတရားပွဲအာဟုသောငါရှင်ဖျားယဟန်များတို့အထကာမောအကျိုးစီးပွားလိုလားတဲ့ပုဂ္ဂိုလ်သည်ဘောဝတိယလည်းဥအစအဆုံးမတကားပြောကြရ၏အနုသာတိယကံမြစ်စကားအထထပြောကြရ၏အသဘာသာလူသူတော်မဟုတ်လူသူနှုတ်တို့၏ဥစ္စာဖြစ်တဲ့ပါပညစ်ကြူမကောင်းမှုမှလေနိဝရေတမြေဟန္တရ၏သောသူဩဝါဒအနုသာသနိတကမိန့်ကြားတဲ့ပုဂ္ဂိုလ်ကိုသတ္တံပညာရှိသူတော်ကောင်းတို့သည်ပြိယောချင်းနေတဲ့အတိဟောတိဖြစ်၏အသတ္တံသူတော်မဟုတ်လူသူနှုတ်တို့ကတော့အပိယောမချင်းမနေတဲ့အတိဟောတိဖြစ်ပေ၏အခုသူရဲ့တရားပေါ်ကြီးမှဒါထဲဟောအဲ့ဒီခေအဲ့ဒီအချိန်နဲ့မငီးမဝေးတစ်ချိန်မှာရဟန်းတော်တွေထဲမှာသံဃာတစ်ခုဖြစ်ပွားဘယ်လိုဖြစ်ပွားကြလဲလို့ဆိုတော့အေးအကျင့်ပုဂ္ဂိုလ်ကိုအဥ္မူ၍မြတ်စွာဘုရားစီတရားဟော၏ထိုတရားပွဲမှာထိုပုဂ္ဂိုလ်သာလျှင်ဥပနိဗ္ဗာန်နဲ့ပြည့်စုံတယ်မေဖို့ရကြောင်းရှင်းကောင်းမှုနဲ့ပြည့်စုံတယ်ဥပမာပုံအရှင်နန္ဒကိုအကြောင်းကြည့်ရတရားဟောတယ်ဆိုပါအဲအရှင်နန္ဒသာလျှင်ဥပ္ပန္နိတရားနဲ့ပြည်စုံတဲ့ပုဂ္ဂိုလ်ထိုတရားပွဲအချင်းချင်းပုဂ္ဂိုလ်တွေဒီမဖို့ရအကြောင်းရှင်းကောင်းမှုဥပ္ပန္နိတရားနဲ့ပြည်စုံတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးလို့ယဟန်တော်ဒီမှာအလွဲ့လွဲ့အမှားမှားအငင်းတကားဖြစ်ကြအဲတော့ရှင်သာရိပုတ္တရာဒီစကားကိုအဲဒီဟာဒီလိုမဟုတ်ဘူးအကျင့်ပရိသတ်နဲ့မြတ်စွာဘုရားသည်အကျင့်ပုဂ္ဂိုလ်ကိုဥဒေ၍တရားဟော၏ထိုပုဂ္ဂိုလ်သာလျှင်မေဖို့ရဲ့ဥပနိတိကြီးကောင်းမှုသူရှိတယ်ဒီပြင်ပုဂ္ဂိုလ်မရှိဘူးဆိုတာမဟုတ်ဘူးငါကိုယ်တိုင်ကိုယ်တွေးအညတဘဂဝါဗုဒ္ဓဓမ္မံတိသေတိသက္ခုမအဲ့ဒီတော့ကဟုတ်လားကိုယ်တော်ပြောခဲ့တဲ့စကားအခုဒီတရားပွဲမှာထည့်ဟောတယ်။အညတဘဂဝါဗုဒ္ဓဓမ္မံဒေသိတိသက္ခုမဓမ္မေဒေသိယမနာမိသောဓမ္မောဒေသိမတိကောဓမ္မေအမောကံသဝနံဝိပမုတ်တော်မိဝိမုတ်တော်မိအနာတဝောအာဟုသောငါရှင်ဖျားယဟန်များတို့ဘဂဝါဘုံတော်6ပါးနှင့်ပြည့်စုံတော်မူသောသက္ခုမသက္ခု5ပါးနှင့်ပြည့်စုံတော်မူသောဘုဒ္ဓသဗ္ဗညုဘုဒ္ဓအမြရသည်လောကထွတ်ထားမြတ်ဖျားသည့်
အင်းညာကငါမတပါငါရဲ့ညီဒီကနခဘရပိုက်အာငါရဲ့သူဒီကနခဘရပိုက်အာဓမ္မတရားကိုသိသိသိဟောကြားတော်မူ၏ငါကိုယေရှုဟောတာမဟုတ်ငါသူဖြစ်တဲ့ဒီကနခဘရပိုက်ကိုယေရှုပြီးတော့ဘုရားတရားဟောတာဓမ္မတရားကိုသိသိယမနာမိဟောကြားတော်မူအပ်သည်ရှိတော့ အဟံငါသာရိဗုဒ္ဓရာတိအဋ္ဌိကိုတရားတော်ကိုအလိုရှိသောစိတ်ရှိသည်ဖြစ်၍ဝါတရားတော်ကိုလူလာတဲ့စိတ်ရှိပြီးတဲ့ကာလသောတံဩဒဟိနာဆက်၍ထောင်ခဲ့ပါသည်တခါတည်းမတုံမလှုပ်သက်သက်ဝန်းဝန်တရားတော်ကိုနားဆက်ပြီးတော့ထောင်ခဲ့တယ် ดังกวนันโทตุเตยาโตกุนายะนายะจินทีเมงะอภุอะโมกังอฉีนิอะละกาหมะหุบะเวหุยมุตโตขะไถงโตกิเลสาโตมะจุลุติวาอะระหัตตะโพบ่าวยอกติอนาตะโวเลจาอาตะโวกวาเลโยกงคันติอัมมิเพยะอิโพดากะดีกะนะคะหอ ဒီကနခမှာသောတာပန်ဖြစ်နာမအရဟံတဖို့ပေါက်ရောက်အဲဒါကြောင့်ငါရှင်တို့ပြောနေကြတယ်ဒီအကျင့်ပုဂ္ဂိုလ်ကိုယဉ်သူရဲ့တရားဟောရင်ထိုပုဂ္ဂိုလ်သာလင်းမဲ့ဖို့ရဲ့ဥပ္ပနိဒေယပြည့်နဲ့ပြည့်စုံတယ်ဆိုတာမဟုတ်ပါဘူးအဲအကြောင်းအားလျော်စွာဒီပုဂ္ဂိုလ်ကိုအကြောင်းပြုရဟောတော်လည်းပဲပြွတ်တဲ့ပုဂ္ဂိုလ်ဒီတရားပွဲတိုင်းတရားပွဲတိုင်းကြည့်ရဓမ္မပဒါတို့ သတ်တော်တို့ကြည့်ရင်ဒီတရားအကြောင်းပြုတဲ့ပုဂ္ဂိုလ်ကတူတဲ့ဗိမဲ့လို့မြောင်များစွာသောပုဂ္ဂိုလ်တွေမှတ်ဖို့ရသွားတာလေဒီကိုယ်တော်တွေကမစဉ်းစားမိတော့ကြုံးမိပြောပါပြောကြဟန္တာဖြင့်ရှင်သာရိပုတ္တရာသည်ဒီဝိမုတ္တောမိအနာသဘောအာသဘောကုန်ခန်းတဲ့ပြည်လေသာတို့မှလွတ်တဲ့ယဟန္တာသာမင်ညမှတ်ရမလားလို့ဆိုတော့ မဟုတ်ဘူးနေဝပုဗ္ဗေနိဝါသယာနာပိဒိဗ္ဗသအသက္ခုနောဇေတောပရိယာယအိဒိယသုတိယဥပပတ္တိယသောတာတုဝိသုတိယပဏိတိမေနဝိသတိအာဟုသောငါရှင်ဖျားယဟံများတို့မေတာရိပုတ္တရမထေငါဤအဖို့ယံ ပုဗ္ဗေနိဝါသယာပုဗ္ဗေနိဝါသအဘိညာအလို့ငါပဏိတိစိတ်ကိုထားခြင်းပရိကံပြုခြင်းသည်နေဝဝိသတိတဆိုးတသိမရှိပါဒိဗ္ဗံသာသက္ခုနောဒိဗ္ဗံသက္ခုအဘိညာအဖို့ယံပဏိတိစိတ်ကိုထားခြင်း ပရိကံပြုလုပ်ခြင်းသည်နဝေသတိတဆိုးတသိမရှိပါစေတောပရိယာယစေတောပရိယာအဘိညာအလို့ငါလည်းပဲပဏိတိစိတ်ကိုထားခြင်းပရိကံပြုခြင်းသည်နဝေသတိတဆိုးတသိမရှိပါအိဒိယအိဒိဝိဒအဘိညာအလို့ငါပဏိတိစိတ်ကိုထားခြင်းပရိကံပြုခြင်းသည် နဝေသတိတဆိုးတသိမရှိပါသုတိယဥပပတ္တိယသုတုပပါဒဉံအလို့ငါဘဂဝါတို့ရဲ့သုတိဘဂဝါတို့ရဲ့ပဋိသင်္ဍေကိုသိတဲ့သုတုပပါဒဉံအလို့ငါပဏိတိစိတ်ကိုထားခြင်းပရိကံပြုခြင်းသည်နဝေသတိတဆိုးတသိမရှိပါသောတာဓာတုဝိသုတိယဒိဗ္ဗသောတာအဘိညာအလို့ငါလည်းပဲ ပဏိတိစိတ်ကိုထားခြင်းပရိကံပြုခြင်းသည်ငါ့အဖို့ယနဝေသတိတဆိုးတသိမရှိပါ။ဘာပြောလို့လဲ။ငါရှင်တို့ငါဟာတဲ့ပုဗ္ဗေနိဝါသညံဒိဗ္ဗသက္ခုညံစေတောပရိယညံအေတိဝိဒညံသုတုပပါဒညံ ဒိဗ္ဗသောတညာလို့ဆိုတဲ့အဲ့ဒီလောကီအဘိညာဉ်တွေရဖို့ရန်အတွက်ပရိကံပြုခြင်း
အထုတ်ခြင်းလုံးဝမရှိဘူးဒီရှင်သာရိပုတ္တရာတို့လူမဟုတ်တဲ့ပုဂ္ဂိုလ်များကြတော့ဒီအမင်းကြီးတစ်ခုတစ်ခုရပါမယ်အကြောင်းနိဗ္ဗာန်တစ်ဆင်းနဲ့လေးမျိုးနဲ့လေ့လာယူရအမင်းကြီးရဖို့ရုပ်ကူတဲ့ကိစ္စမဟုတ်ဘူးဇောတိဇံသမာပတ်၈ပါးကိုရပြီးတဲ့နောက်အဲ့ဒီဇံသမာပတ်ထဲကယူပါဝဆရာသတုဋ္ဌဇံကအမင်းကြီးကိစ္စသိတိမြောက်အောင်ဟာ14မျိုးအလုတ်လုတ်ယူပါပါအင်မတန်ပင်ပင်ပန်းပန်းအလုတ်လုတ်မှအဘိညာဉ်ဆိုတာဖြစ်အခုရှင်သာရိပုတ္တရာကအဲ့ဒီအဘိညာဉ်အတွက်သူပဏိတိခေါ်သောစိတ်ကိုထားခြင်းပရိကံပြုခြင်းအနှင်းမရှိဘူးမရှိရင်ဘယ်လိုနည်းနဲ့ရတာလဲဒါဖြင့်ရှင်သာရိပုတ္တရာဒီအဘိညာဉ်မရဘူးမှရမဟုတ်ဘူးရရရင်သူဘယ်လိုနည်းနဲ့ရမက္ခသိတ္တအဘိညာဉ်လို့ခေါ်တယ်မက္ခသိတ္တအဘိညာဉ်မက္ခသိတ္တဇံဩဇံဓမ္မာပတ်ပင်မယ်လို့ပေါ့ဩသုတံတအောင်ပေါ့မက္ခသိတ္တအဘိညာဉ်မက္ခသိတ္တဇံဆိုတာကမဲ့နေရခင်ဇံအဘိညာဉ်အလို့ဟာအလုတ်လုတ်ချင်းမရှိဘဲနဲ့ဇံအဘိညာဉ်ဘာမှမရဘဲနေပါစေအရိယမဲ့လေရလိုက်ကြရောအဲ့ဒီပုဂ္ဂိုလ်အဖို့ရမှာလောကီဇံသမာဘတ်တွေလောကီအဘိညာဉ်တွေအကုန်ရပြီးသားဖြစ်သွားအဲ့ဒီလိုမက်ကိုရလို့အလိုလိုရပြီးသားဖြစ်တဲ့လောကီဇံသမာဘတ်အဘိညာဉ်ကိုမက်ကသိကြဇံမက္ခသိတ္တအဘိညာဉ်လို့ခေါ်တယ်။ရှင်သာရိပုတ္တရာကမှားမှားလေတဲ့။လောကီအဘိညာဉ်လောကီဇံသမာဘတ်ကိုပရိကံဘာမှမလုပ်ရ။ဒါပေမဲ့လို့ငါတူဒီကနခဗရပိုက်အာဟောတဲ့တရားကိုမာနာရတဲ့အတွက်ယဟန္တာဖြစ်ယုံနေမဟုတ်ဘူး။မက္ခသိတ္တဇံမက္ခသိတ္တအဘိညာဉ်တွေကိုပါရတယ်။ဒါပြောတယ်ဒါပြောခြင်းလို့ဒီကသာကိုရွတ်တော်မူတာဟိုကုသိုလ်တွေကပြောတာကတရားနှခံကိုယ်တော်ပုဂ္ဂိုလ်သာလင်ပေါ့လေမက်ဖို့ရဲ့ဥပနိဗ္ဗာန်နဲ့ပြည့်စုံတယ်ကျန်တဲ့ပုဂ္ဂိုလ်တွေကမက်ဖို့ရဲ့ဥပနိဗ္ဗာန်နဲ့မပြည့်စုံဘူးဆိုတော့ပုဂ္ဂိုလ်တွေရဲ့ဇာတ်ကိုမဟုတ်တဲ့အကြောင်းရှင်သာရိပုတ္တရာမိမိကိုယ်တိုင်ကတကယ်တည်းဟိုသူတရားနှခံမဟုတ်ဘူးတရားနှခံကသူ့သူဒီကနှခံဒီကနေပြီးသူသူဘကိုခူထားတဲ့ထမင်းပွဲကိုဝင်ပြီးစားတာနဲ့အင်မတန်တို့တယ်။အဲတရားနှခံဖြစ်တဲ့ဒီကနှခံကတောတာပန်တာမင်းညပဲဖြစ်တယ်။နောက်ဘာဖြစ်တယ်မပါဘူး။အဲရှင်သာရိပုတ္တရာကတော့16ပါးသောပညာတွေအဲ့ဒီပွဲမှာရလိုက်။အခုသူထုတ်ဖို့ပြောနေတယ်။အဲမက္ခသိတ္တအဘိညာဉ်တွေကိုသူရလိုက်တယ်။အဲဟိုတရားနှခံပုဂ္ဂိုလ်သာလျှင်ဥပနိဗ္ဗာန်သံပတ္တိမဟုတ်တဲ့အကြောင်းကောင်းကောင်းကြီးဖော်ပြဒါတပွဲဒီတရားတထုံးတရားဟင်းလေးဦးပဲသူကဒီတပွဲထဲမှာသူပဲဟောနိုင်ဟောပြန်ဒုက္ခမူလဝါနိဗ္ဗာယမုံသောသင်္ဃာတိပါရုတော်ပညာယဥဒ္ဓမောထေရောဥပတိသောဝါသာယတိအဝိတကံသမာပံောသမ္မာသမ္ဗုဒ္ဓသာဝကောအရိယေနတုံမိဘာဝေနဥပေတောဟောတိတာဝတိယထာတိသီလောပပတောအသလောသုပတိတိတောေဝံမောဟေခယာဘိက္ခုပပတောဝါနဝေတတိရှင်သာရိပုတ္တရာဒီတရားကသာဘာပြုလို့သူဟောလဲတစ်ချိန်ကမြတ်စွာဘုရားရာဇယုဝေလူဝန်ကျောင်းမှာတရင်တုံးနေရှင်သာရိပုတ္တရာနဲ့ရှင်မောကလံကအဲ့ဒီရာဇယုပြည်နာမှာကပောဒကန္တရာတပောဒါမဟုတ်ဘူးကပောဒကန္တရာဒီတောင်ကြားကြီးတဲ့မှာရှေးကခိုးရနေလို့ဒီတောင်ကြားကြီးကိုကပောဒ6ကပောဒတံလားလို့အဲ့ဒီခိုးရပေါ်တဲ့ခိုးတောင်ကြားပေါ့အဲ့ဒီကပောဒတောင်ကြားမှာ
သွားပြီးတော့ရှင်သာရိပုတ္တရာနဲ့ရှင်မောဂလငါနေကြအဲ့လိုနေတဲ့အခါတနေ့တနေ့ရှင်သာရိပုတ္တရာကဆံတော်ချပြီးသားခင်းလေးအပြင်လွန်တီးကောင်ထွက်ပြီးတော့ညကျန်းလက်ဆောင်ပက္ခမှာရှင်သာရိပုတ္တရာကသင်္ကန်းကြီးကိုဒီလိုလေပင်ကပါပြီးတော့ထိုင်ပြီးဖလက်သမဘဝန်းစားလက်ရောင်နဲ့ဆိုတော့ခေါင်းတော်ကလည်းပြောင်းပြီအဲ့ဒီအချိန်မှာဘလူးနှစ်ကောင်ကမြောက်အရက်ကသူတို့ဝတ္တဝဏမင်းကြီးရှိကဘလူးအစီအဝေးကပြီးလို့ပြောင်းလာတဲ့အခါကျတော့ရှင်သာရိပုတ္တရာမြင်တယ်တခေါင်းသောဘလူးကရှင်သာရိပုတ္တရာအပေါ်မှာဟိုအတိတ်ဘဝကရန်ညူပါခဲ့ပါခဲ့တဲ့အတွက်သူကအဖော်ကလူကိုသူကပြောဘာပြောလဲလို့ဆိုတော့ပတိဘာတိမေသမ္မဣမတာသမဏတာပဟာရံဓာတုံသမ္မအချင်းမေငါဣစိတ်ထဲ၌ဣမတာသမဏတာဣယဟံအာပဟာရံပုခချင်းကိုဓာတုံပြခြင်းငါပတိဘာတိထင်၍ထင်၍နေ၏ဝေသမေချင်းငါဒီပုတော်ကိုအင်မတန်ရိုက်ပုတ်ခြင်းတော်ဟာဒီစကားပြောပြီးတော့အဖို့ကလူကဗာပြောလဲဆိုတော့မာသံမသမဏံအာသာတိသည်သမေချင်းယဟန်တော်သူ့မြတ်ကိုမပြစ်မှန်းနဲ့မချိန်ချောက်နဲ့မနှိမ့်ဆက်နဲ့အာမဟေတိကိုဟိအယံသမနောမဟာနုဘာဝောဥလာရောဟိအယံသမနောမဟေတိကိုမဟာနုဘာဝောခိမံဤအယံသမနောဤယဟန်တိဥလာရောပြန်ပြောမြင့်မြတ်လှ၏မဟေတိကိုကြည်သောတကုရှိ၏မဟာနုဘာဝောကြည်သောအာနုဘောရှိ၏အဖို့ဘလူကပြောအာတငယ်ချင်းမင်းသွားပြီးတော့ယဟန်တော်မပြစ်မှန်းနဲ့ဒီယဟန်တော်ဟာအလွန်မြတ်တဲ့ကိုတော်တကုအာနုဘောအင်မတန်ကြီးတဲ့ကိုတော်ဟေးအဖို့ကလူကလည်းဆက်ခါပဲသမေချင်းငါကြီးကိုတော်ကိုသိရိုက်ချင်တာပဲဟေးအဖို့ကလူကလည်းမင်းသွားပြီးတော့မပြင်းမနဲ့တကုအာနုဘောအင်မတန်ကြီးတဲ့ယဟန်တော်အဲသုံးချိန်တိုင်နဲ့ပြောတယ်သမေချင်းကလူကလည်းသုံးချိန်တိုင်နဲ့တားတယ်တားပြီမဲ့လို့မရဘူးအဲ့ဒီအဖို့ကလူကရှင်သာရိပုတ္တရာကိုတအားကိုသူ့ပါတဲ့တင်းပုတ်ချင်းနဲ့ရိုက်ရိုက်လိုက်တဲ့လုံလဘယောကဟာဘလို့ပြင်းထန်တယ်လေဆိုတော့ဒါဝမဟာပဟာရောယေနအကျင်ပုတ်ခတ်လိုက်တဲ့ဓာန်ဖြင့်တတရတနံနာကံဝါအတောင်ခွန်းတောင်မြင့်တဲ့ရှင်ပဲဖြစ်ဖြစ်အဒ္ဓဓမ္မရတနံနာကံဝါအတောင်ခွန်းတောင်ဝဲမြင့်တဲ့ရှင်မြောင်ကြီးပဲဖြစ်ဖြစ်အာသာဒေယညီကြီးတဲ့ကိုနှိမ့်ညွတ်ရသွားလေရာဤမဟန္တံဝါပပတကုတံပတာလေးယအစုံကြီးတဲ့တောင်ထွတ်ကိုယ်တော်မှလဲပဲချူခွဲနိုင်လေးယဤဘာဟာရောရိုက်နှက်လိုက်တဲ့ဓာန်ဒီဒါဝထူမြလောက်မဟာကြီးကျယ်စဤလိုက်လိုက်တဲ့ဓာန်ဟာဘလောက်ကြီးကလေးဆိုရင်အဲခွန်းတောင်ဆိုတာတို့အယတကသာမန်အတောင်မျိုးမဟုတ်ဘူးနော်လက်မ24ခေါ်ရည်တန်တောင်နဲ့24လက်မကိုတန်တောင်တောင်ခေါ်တယ်ထိုးနောင်လက်မ20ကတော့ရှစ်ခုကျော်မူခေါ်ကြမှန်အောင်ရှင်းတိုင်းတောင်ဒီရှင်းကိုတိုင်းတဲ့တောင်ဆိုတာ28လက်မကိုတောင်ခေါ်တယ်အေးသူကတိဟိုခိုက်တောင်ဆိုတာ18လက်မတောင်ရှင်းတိုင်းတောင်ဆိုတာ28လက်မတောင်အဲ့ဒီလိုတောင်28လက်မှတောင်ခွန်းတောင်ရှိတဲ့ရှင်မြောင်ကြီးခွန်းတောင်သွားရှိတဲ့ရှင်မြောင်ကြီးပင်ဖြစ်လင်ကစားမြေကြီးတဲ့မြုပ်ဝင်သွားတော့တယ်အဲ့ဒါတော့ပြင်းတဲ့ဒံကြာဒံချက်ဒါမှမဟုတ်ဖူပဆိုရင်တောင်တွကြီးတစ်ခုလုံးကိုပြိုရှင်းသွားနိုင်တဲ့ဒံချက်ပါအဲ့ဒီလိုလေရိုက်လိုက်ရောရှင်မာပုဂ္ဂလကသူ့နေရာကနေရင်သူ့တငယ်ချင်းကြည့်လိုက်တော့ဟာမတငယ်ချင်းဘလူးရိုက်နေပြီဆိုတာတခါတည်းသိပြီချက်ချင်းပြေးလာဒီဘလူးလည်းပဲရှင်သာရိပုတ္တရာလည်းပဲရိုက်ပြီးရောပြီးပြီနဲ့တပြိုင်နဲ့
ဒေရှာမီဒေရှာမီဒေရှာမီကုလာကြီးလောင်လာကြီးကုလာကြီးလောင်လာကြီးနဲ့ပြောရင်မြည်ကြီးတဲ့တခါတည်းဝင်ပြီးတော့မဟာအဝိဇိကိုဒုတ်ဒုတ်ထိရောက်သွားတယ်။ဟာတော်ကြီးရင်သူ့ဟာဘလူဘဝနဲ့အဝိဇိရောက်တာလားမဟုတ်ပါဘူး။ဘလူဘဝကစုတေးပြီးတော့အဝိဇိဂတိတန်နေနဲ့သူ့ဘာသာသူသူသွားခြင်းဖြစ်ပါ။ရှင်မုတ်လံရောက်ရှင်မုတ်လံရောက်တော့မှာရှင်သာရိပုတ္တရာလည်းပဲခလသမာပတ်ကထရှင်မုတ်လံရောက်တော့မှာရှင်သာရိပုတ္တရာလည်းပဲခလသမာပတ်ကရှင်မုတ်လံသိတယ်ဟာမတကယ်ကျွန်တော်ဘယ်လူရိုက်လိုက်တဲ့တံအင်္ဂဒံပြင်းထန်တဲ့သိတော့မေခမဏီယံသိအာဟုသောယာပနီယံအာဟုသောကေစီတေကိဉ္စီနာဒုက္ခံအာဟုသောငါရှင်တေသင်္တိခမဏီယံဥဒုဒံခန္နိုင်စွာရှိပါသယာပနီယံဣရိယာပတ္ထမြတ်တာပါသ ဒေသိအဖို့ယံကိစီအတုနိကိစီတဆုံးတစ်ခုသောဒုက္ခံဆင်းရဲဖို့ဒုက္ခဝေဒနာဒီနာမဖြစ်ဖဲရှိပါသာငါရှင်ဖြစ်နေလေခဏခဏရေရှိရလားမြတ်တရရလားငါရှင်ရဲ့အဖို့ယံတဆုံးတစ်ခုဆင်းရဲဒုက္ခများမဖြစ်ဖဲရှိပါရဲ့လားရှင်မောက်လံသိ အဲ့ဒီလိုပြီးတော့ရှင်သာရိပုတ္တရာအဲ့လိုမျိုးတော့ရှင်သာရိပုတ္တရာကဗျံပြောတယ်လေခမဏီယံအာဟုသောမောက္ကလနာခမဏီယံမေအာဟုသောမောက္ကလနာယာပနီယံမေအာဟုသောမောက္ကလနာအတိစမေအာဟုသောမောက္ကလနာသီတံသောကံဒုက္ခံအာဟုသောမောက္ကလနာငါရှင်မောက္ကလံမေင့အဖို့ယံခမဏီယံခန္နိုင်ပါ၏မေင့အဖို့ယံယာပနီယံမျှတပါ၏ အာဟုသောမောက္ကလနာငါရှင်မောက္ကလံမေင့အဖို့ယံအပိစဆင်းစစ်တော်ကမေင့ဤသီတံဥခေါင်းပြီးထောကံအတန်ငယ်ဒုက္ခဆင်းရဲပါ၏ဒီလိုမှာကောင်းစံကြည့်ကောင်းစံကြည့်ပြီးတော့ငါရှင်မောက္ကလံဤငါကောင်းတော့နည်းနည်းဆင်းရဲတယ်ဘယ်လောက်ပြောနည်းနည်းလေးဆင်းရဲတယ်ကာယကာယကာယဒုက္ခပေါ့ဒုက္ခသာကိုကာယဝိညာဉ်လောက်ပဲဖြစ် ဒီတော့မှရှင်မောက္ကလံကတကယ်အံ့ဖွယ်တကားပြောတယ်။ဣစရိယံအာဟုသောသာရိပုတ္တအာဟုတံအာဟုသောသာရိပုတ္တငါရှင်သာရိပုတ္တရာလက်ဖြစ်သည်၍အံ့ချိတတ်ပါပေစွာငါရှင်သာရိပုတ္တရာမဖြစ်သဘူးအထူးဖြစ်ပါပေစွာယာဝမဟိတိကိုအာယသမသာရိပုတ္တမဟာနုဘာဝော အရှင်သာရိပုတ္တရာမထေရမြတ်သည်တကုအာနုဘောကြီးမြတ်တော်မူလာပါသည်။ဘာဖြစ်လို့လဲကိုတော်တဲ့အိဒါဒေအာဟုသောသာရိပုတ္တအညာတရောယခောသီသေးဗဟာရံအာဒာတိငါရှင်သာရိပုတ္တရာငါရှင်မသိလို့လား။သင်ကိုယ်လေးတဲ့ဘလူတကောင်ကသင်ခေါင်းကိုရိုက်သွားတယ်။ ဒါဝအေဒါဝမဟာဗဟာရောအဲ့ဒီဘလူရိုက်လိုက်တဲ့ဒံကျင်ဟာဘလောက်ပြင်းထန်တယ်လို့ဆိုလို့ရှိရင်ယေနတတရတဏံဝါအတ္တသမရတဏံဝါနာဂံအာသာတိယမဟန္တံဝါပပတကူတံပဒာလီယယေနယင်းလိုက်လိုက်တဲ့ဒံကြောင့် တတရတဏံဝါခွန်းတောင်ရှိသည်ဖြစ်သောအတ္တသမရတဏံဝါခွန်းတောင်ခွဲရှိသည်ဖြစ်သောနာဂံဝါဆင်းမြောင်ကြီးကိုတော်မူလီဩတာတိယမြေကြီးတဲ့သို့ဝန်သွားနိုင်လေရ၏မဟာတံကြီးစွာသောပပတကုတံဝါကေလာသတောင်ထွက်ကဲ့သို့သောတောင်ထွက်ကိုတော်မူလီဗဒာလေးရချူခွဲနိုင်လေရ၏ ဒါဝမဟာဗဟာရောထုံမြလောက်ယခုပုတ်ခတ်လိုက်တဲ့ဓာတိပြင်းထန်စပါ၏အထသပနာယတမသာရိပုတ္တောဧဝမဟာသို့စဉ်ပြင်းထန်ပါလေရဲ့အရှင်သာရိပုတ္တရာကဤသို့အဖြေပေးပြီဤဘယ်လိုလဲခမဏီယံအာဟုသောမောက္ကလနာငါရှင်မောက္ကလံခမဏီယံမေအာဟုသောမောက္ကလနာငါရှင်မောက္ကလံငါခန့်ကြံပါ၏ ယပနိယံမေအာဟုသောမောက္ကလနာငါရှင်မောက္ကလံငါမြတ်တပါ၏အဲအပိစမေအာဟုသောမောက္ကလနာသီတံသောကံဒုက္ခံသို့တော်လည်းပဲငါရှင်မောက္ကလံငါခေါင်းတော့နင်းတေကလေးနာကြီးလို့
အဲ့ဒီလိုအမိန်ရှိတော်မူပါပေ၏လက်ဖြစ်သည်အန်ချိတိုက်ပါပေစွာမဖြစ်သဘူးအထူးဖြစ်ပါပေစွာဒီတော့တခါရှင်သာရိပုတ္တရာဟံပြန်ပြီးတော့ချင်းပွားမယ်ဧသရိယံအာဟုသောမောကလနာငါရှင်မောကလံလက်ဖြစ်သည်အန်ချိတိုက်ပါပေအာဟုတံအာဟုသောမောကလနာငါရှင်မောကလံမဖြစ်သဘူးအထူးဖြစ်ပါပေဘာဖြစ်လို့ မဟေတိကောအာယတမမဟာမောကလနောမဟာနုဘာဝယဝမဟေတိကောအာယတမမဟာမဟာမောကလနောမဟာနုဘာဝအရှင်းမဟာမောကလန်သည်အလွန်အလွန်တကူလဲကြည်ပါသည်အာနုဘောလဲကြည်ပါသည်ဤယတရာဟိနာမယက်ခံပြီးပတ္တိတတိဘာကြောင့်လဲဆိုလို့ရှိရင်ယက်ခံပြီးဘလူကိုပင်တော်လီယတရာယတမအကျင့်ကြောင့် ပတ်သိသတိနာမမြင်တော်မူသည်ဤဒါကြောင့်ရှင်ဖေရတကူအာနုဘောကြီးတယ်လို့တပည့်တော်ပြောတာမယံပနေတရဟိပန်သူပိသာစကံတိနာပတ္တနာမယံပနာတပည့်တော်တို့ဒီကဧတရဟိယခုအခါ၌ပန်သူပိသာစကံတိမြေပုပ္ပလူကိုတောင်းမှနာပတ္တမမြင်ရပါဘူးအရှင်မဟာမောကလံသည်ဘလူကိုတောင်းမြင်နေ တပည့်တော်တို့တော့ဖြင့်အခုမြေပုပ္ပလူလေးတောင်မမြင်ရဘူးကိုယ်တော်အရှင်မောကလန္တကုအာနုဘောကြည်ပါသည်